ဘုန်းကြီးတို့မင်းတို့မှာတရင်သုံးတော်မူသွားတဲ့ဆန္ဒကြီးဆရာတော်ဘုရားကြီးတက်တော်ဆင်ရှားရှိစဉ်ကမင်းကြားတော်မူဘူးတဲ့လူဆိုတာကွယ်တဲ့ကျမ်းမာခြင်းလို့ရှိရင်တဲ့နေတိုင်းနေတိုင်းသူစီကရှူပေးရတယ်တဲ့နှစ်ရက်တစ်ပတ်သုံးရက်တစ်ပတ်ရှင်းဝါကြီးညာတော့ပြရတယ်ခုနှစ်ရက်တစ်ပတ်လောက်နှုန်းကြီးညာလည်းတော့ပြရတယ်တဲ့အဲ့ဒါလိုပဲတဲ့အထောင်ဟာယာကိလေသာတိဟူသောအနာယောဂကင်းကျင်လို့ရှိရင်တဲ့နေတိုင်းနေတိုင်းသူစည်းနဲ့တူသောဓမ္မစက်ကြာကိုရွရတယ်နာရရွရတွန်းထားပြီးတော့ပေါ့လေနာလဲနာကြပေါ့ဘေခုနံပင်္စဝကိနံဣတိပတနနာမကေမိဂဒာယေဓမ္မဝရံယံတံနိဗ္ဗာနဘာဝကံသံပတိနာမကိနာမဟာဗျမိနာယာစီတောသတုသစ္ဆံမကာတင်တောလောကနာသောအတေတိရန္တိတံသဗ္ဗတေဝေဟိသဗ္ဗသံပတိသာရကံသဗ္ဗလောကာဟိတထာယဓမ္မစကံဗနာမဟိဧဝမေတုတံဧကံသမယံဘဂဝါဘာရဏတိယံဝိဟရတိဣတိပတ္တနိမိဂဒာယေသန္ဒရခောဘဂဝါပင်္စဝကိယေဘိက္ခုအာမန္တေတိဒွေမိဘိက္ခဝေအန္တာပပတိဒေနာနတိဝိတ္တဗာကတမိတွေယောဇာယံကာမိတုကာမတုခံလိကံုယောဂောဤနောကံမောဘောဓုသမိကောနာရိယောနတ္ထတံဟိတောယောစာယံအတ္တကိလမထာနုယောကောဒုက္ခောနာရိယောနတ္ထတံဟိတောဣတိမေဇိမာပฏิပဒာတထာဂတိနာပိသံဗုဒ္ဓသခူကရဏီညာနာကရဏီဥပသမယအပိညာယသံဘောဓာယနိဗ္ဗာနယသံဝတ္တတိကတမသသာဘိကဝေမေဇိမာပฏิဝရာသတ္ထာဂတိနာပိသံဗုဒ္ဓာသခုကရဏီညာနာကရဏီဥပသမယအပိညာယသံဘောဓာယနိဗ္ဗာနယသံဝတ္တတိအယမေဝအရိယောအချင်းမိကောမေကောတေယတိရံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပောသမ္မာဝါစာသမ္မာကမ္မန္တောသမ္မာအာဇီဝောသမ္မာဝါယာမောသမ္မာသတိသမ္မာသမာဓိအယံခောသာဘိကဝေမိဇ္ဇိမာပฏิပဒာတဏ္ဍာဂတိနာဘိသံဗုဒ္ဓသေကုကရဏီညာနာကရဏီဥပသမယအပိညာယသံဘောဓာယနိဗ္ဗာနာယသံဝတ္တတိဣဒံခောပဏ္ဏဘေခဝေဒုက္ခံအရိယသစ္ဆံဇာတိပိဒုက္ခသရာပိဒုက္ခဗျာတိပိဒုက္ခောမရဏံပိဒုက္ခံအတ္တိယေဟိသံပယောဂောပိဒုက္ခောပိယေဟိဝိပယောဂောပိဒုက္ခောယံပိသံသလပတိတံပိဒုက္ခံသံခိတေနပင်စုပါဒနေခန္ဓာဒုက္ခဣရံကိုပါဏဘိကဝေဒုက္ခသမုဒိယဝရိယသစ္ဆံယာယံတဏဘောနုဘဝိကာနံဒီရာဂသာဂတာတန္တရတတရာပိနံဒီနိဒေယတိတံကာမတဏဘဝတဏဝိဘဝတဏဣရံခောပဏဘေကဝေဒုက္ခនិရောဓံအရိယသစ္စံယောတတယေဝတဏယအတိသဝိရာဂនិရောဓောသာဂောပတိနိဗ္ဗာန်ောမုတ်တိအနာလယောဣရံခောပဏဘေကဝေဒုက္ခនិရောဓဂာမိနိပฏิပဒာအရိယသစ္စံအယမေဝအရိယောအထင်ကြီးကောမဲ့ကောဒိယာတိတံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပော
Dhamma vasa dhamma kamando dhamma asiwa. Dhamma vayamo dhamma daddi dhamma tamadi. Idam dukkham ariyate sandhi me bhikkhave. Bhavve ananudu dedu dhammedu. Sakho udhabadi. Jnanam udhabadi. Vinya udhabadi. Vaisa udhabadi. Aloko udhabadi. Dhanko banidam dukkham ariyate sam. Parinyam di me bhikkhave. Bhavve ananudu dedu dhammedu. Sakho udhabadi. Jnanam udhabadi, Vinya udhabadi, Vaisa udhabadi, Aloko udhabadi, Sankho banidam dukkham ariyate sam, Parinyatam dhime bhikkhave, Bhuve ananudu dedu dhammedu, Sakho udhabadi, Jnanam udhabadi, Vinya udhabadi, Vaisa udhabadi, Aloko udhabadi. Idam dukkha samudayam ariyate sandhi me bhikkhave. Bhavve ananudu dedu dhammedu. Sakho udhabadi, Jnanam udhabadi, Vinya udhabadi, Vaisa udhabadi, Aloko udhabadi. Sankho panidam dukkha samudayam ariyate sam. Bhāta bhānti me bhikkhave. Bhavve ananudu dedu dhammedu. Sakho udhabadi. Jnanam udhabadi. Vinya udhabadi. Vaisa udhabadi. Aloko udhabadi. Sankho panidam dukkha samudayam ariyate sam. Vainam di me bhikkhave, bhavve ananudu dedu dhammedu, sakho udhabadi, jnanam udhabadi, vinya udhabadi, vaisa udhabadi, aloko udhabadi. Idam dukkha nirodham ariyate sandhi me bhikkhave, bhavve ananudu dedu dhammedu, sakho udhabadi, Jnanam udhabadi, Vinya udhabadi, Vaisa udhabadi, Aloko udhabadi. Sankho panidam dukkha nirodham ariyate sam. Visikatapam di me bhikkhave. Bhavve ananudu dedu dhammedu. Sakho udhabadi, Jnanam udhabadi, Vinya udhabadi, Vaisa udhabadi, Aloko udhabadi, Dhankho manidam dukkha nirodham ariyate sam. Visikatam di me bhikkhave, Bhavve ananudu dedu dhammedu. Sakho udhabadi, Jnanam udhabadi, Vinya udhabadi, Vaisa udhabadi, Aloko udhabadi. Idam dukkha nirodha gamini patipatta ariyate sandhi me bhikkhave. Bhavve ananudu dedu dhammedu. Sakho udhabadi. Jnanam udhabadi. Vinya udhabadi. Vaisa udhabadi. Aloko udhabadi. Dhankho panidam dukkha nirodha gamini patipatta ariyate sam. Bhaveta bhanti me bhikkhave. Bhavve ananudu dedu dhammedu. Sakho udhabadi. Jnanam udhabadi. Vinya udhabadi. Vaisa udhabadi. Aloko udhabadi. Dhankho panidam dukkha nirodha gamini patipatta ariyate sam. Bhavitam di me bhikkhave. Bhavve ananudu dedu dhammedu. Sakho udhabadi. Jnanam udhabadi. Vinya udhabadi. Vaisa udhabadi. Aloko udhabadi.
ยาวะกีวันสามีไปเขวยิงเงดูสะดูดูริยาติเสดูเอวันที่บริวัตดังดวาดันตาการังยาชาบูดังยานาจัตนังนาตุวิโลจังหอดิเนวะจาวะหังไปเขวยสาธิวะกีโลกีสามารกีสามยมกีลันสมณะจามณียาปะสายาสาธิวะมนุษยายะอนุตรังธัมมาสัมโพธิงอภิธัมมุทโธติปิสิญญาติยาโตสาโคเมภิกขเวอิเมตุสะดุตุอริยะสิเสตุเอวันติมริวะตังดวาทะสาการังยาถาภูตังญาณทัตตะนังตุวิโลกังอโหติอถาหังภิกขเวสะเทวะกิโลกิสะมารกิสะยมกิသံသမဏဗျာမဏိယပဇာယသာဒေဝမနုဿာယအနုကရုံသမ္မာသမ္ဗုဒ္ဓေအပိသမ္ဗုဒ္ဓောတိပစ္စညာသိညာနိသပဏ္ဏမိဒတနံဥဒပါတိအကုပ္ပမိဝိမု ക്തി အယမန္တိမာသာတိနတိဒာနိပုဏ္ဏဘောတိဣဒံမောသဘဂဝါအတ္တမနာပိသဝကိယဘိက္ခုဘဂဝါတောဗာတိတံဘိနံတုံတိဣမသမိစပါဏဝေယကရဏသမိပညာမနေအာယသမတောကွန်ဋေညတဝိရဇံဝိတမလံဓမ္မစကုံဥဒပါတိယံကိဉ္စိသမုဒယဓမ္မံသဗ္ဗံတံနိရောဓဓမ္မံတိဘဝတိဒေသပဏ္ဏဘဂဝါတဓမ္မစကေဘုံမာဒေဝသတ္တမနုဿဝေသုံဧတံဘဂဝါတဗာရဏတိယံဣတိပတ္တနေမိကတာယေအနုတရံဓမ္မစကံဘဝတိတံအပတိဝတိယံသမနိနာဝါပြာမနိနာဝါဒေဝိနာဝါမာရိနာဝါယမုနာဝကိနာစီဝလောကသမိန်တိဘုံမာနံဒေဝနံသတ္တံသုတ်တဝါဓာတုံမဟာရာဇိကံဒေဝသတ္တမနုဿာဝေတုံဧတံဘဂဝတာဗာရဏတိယံဣတိပတ္တနေမိကရာယေအနုတရံဓမ္မစကံဘဝတိတံအပတိဝတိယံသမနေနာဝါပြမနေနာဝါဒေဝိနဝါမာရိနဝါယမုနာဝါကိနာစီဝါလောကသမိန်တိသာဓုမဟာရာဇိကံံဒေဝနံသတ္တံသုတ်တဝါကာဝတိနာဒေဝသတ္တမနုဿာဝေတုံဧတံဘဂဝါတာဗာရဏတိယံဣတိပတ္တနေနိကရာယေအနုတရံဓမ္မစကံဘဝတိတံအမတိဝတိယံသမဏိနဝါဗျာမဏိနဝါဒေဝိနဝါမာရိနဝါယမုနာဝါကိနစီဝါလောကသမိန်တိတာဝတိံကာနံဒေဝနံသတ္တံသုတ်တဝါယာမာဒေဝသတ္တမနုဿာဝေသုံဧတံဘဂဝါတာဗာရဏတိယံဣတိပတ္တနေမိကတာယေအနုတရံဓမ္မစကံဘဝတိတံအမတိဝတိယံသမဏိနဝါဗျာမဏိနဝါဒေဝိနဝါမာရိနဝါယမုနာဝါကိနာစီဝါလောကသမိန်တိယာမနံဒေဝနံသတ္တံသုတ်တဝါဒုတိတာဒေဝသတ္တမနုဿာဝေသုံဧတံဘဂဝါတာဗာရဏတိယံဣတိပတ္တနေမိကတာယေအနုတရံဓမ္မစကံဘဝတိတံအပတိဝတိယံသမဏိနာဝါဗျာမဏိနာဝါဒေဝိနာဝါမာရိနာဝါယမုနာဝါကိနာစီဝါလောကသမိန်တိဒုတိဒါနံဒေဝနံသတ္တံသုတ်တဝါနေမနရတိဒေဝသတ္တမနုဿဝေသုံဧတံဘဂဝါတာဗာရဏတိယံဣတိပတ္တနေမိကတာယေအနုတရံဓမ္မစကံဘဝတိတံအမတိဝတိယံသမဏိနဝါဗျာမဏိနဝါဒေဝိနဝါမာရိနဝါယမုနာဝါကိနစီဝါလောကသမိန်တိနေမနာရတိနံဒေဝနံသတ္တံသုတ်တဝါပရဏိမိတဝဇဝတိဒေဝသတ္တမနုဿာဝေသုံ
एतं भगवता पारानतियं इति बदने मिगदाये अनुदरं धम्मचक्रं भवदीदं अमलि वदियं नमनेना वा जामनेना वा देवेना वा मारेना वा यमुना वा केनासि वा लोकगमेन्दि परनिमिदा वजा वदिनं देवानं तदं दुग्धवा यम गायिका देवा तदं मनुका वेदं एतं भगवता पारानतियं इति बदने मिगदाये अनुदरं धम्मचक्रं भवदीदं अमदि वदियं तमनेना वा जामनेना वा देवेना वा मारेना वा यमुना वा केनासि वा लोकतमेन्दि इतिहादेना कनेना तेना लयेना तेना मोघेना यावा यमलोकतन्तो अभोगिष्यति अयंसा धनदाति लोकधातु तंकंपि तंबकंपि तंबवेदि अपमानोसा उलारो ओपासो लोके पादुरहोति अदैकम्म देवानं देवानुभावन्ति अथागो भगवा इमं उदानं उदानेति इञ्ञादिवदाभो कुनिन्यो इञ्ञादिवदाभो कुनिन्योति इदिहिदं आयतमादो इञ्ञा आयतमादो कुनिन्यत इञ्ञादि कुनिन्यो द्वेवा नाम अहोति अथागो आयतमा इञ्ञादि कुनिन्यो देदा धम्मो पदा धम्मो विदिदा धम्मो परियोगाला धम्मो देना विशिकेशो विगता गतंगतो वेदरिसा पंतो अमरा मिसयो तथु कारणि भगवान धम्म एदा रोसा लभियामन्ति भगवान तो तन्दिके पविसं लभियं उपासमदन्ति एहि भिक्खुति भगवा ओसा वांखांतो धम्मो सर्वयमसरियं सम्मादुक्खदा अन्तःकिरियायाति सावतत आयतमादो उपासमदा अहोतीति धम्मसकबोधना तौदं मिङ्गलाथायावो रक्खतु धम्मसकं बोधित्वा आतंलियं हि बोङ्गमे नगरे पारानतियं इति बद्धा ह्वायेवने पापितवादि फलं नेतमनुगमिना देदयि यन्तं बकर्तव्यं सम्यं विदौद्धतं नमामहे विदौद्धतं नमामहे एवमेतुदं एकान्तमयं भगवा पारानतियं विहरति इति बद्धने मिगदाये तन्नरा को भगवा पिंसावकिये भेकु अमंदेति भेकवोति बरंदेति दे भेकु भगवा दो पिंसांतो तुं भगवा एतारोसा रूपं भेकवे नदा रूपिंसाहिदं भेकवे अंता आभवैता नहिदं रूपं आभादाया संवदेया लभेतसा रूपे एवमेरुपंहोतु एवमेरुपंमाहोतीति यत्समासको भिक्खवेरूपं अनत्ता तत्समारूपं आवादाय संवदति न स लभतिरूपे एवमेरुपंहोतु एवमेरुपंमाहोतीति वेदनानत्ता वेदनासायितं भिक्खवे अत्ता अभवैता यहीदं वीरनं अभाजाय संवदेय लभेतस वीरनाय एवमे वीरना होतु एवमे वीरना मा होतीति यत्समासको भिक्खवे वीरना नत्ता तत्समा वीरना अभाजाय संवदति न स लभति वीरनाय एवमे वीरना होतु एवमे वेदना मा होतीति विज्ञा अनत्ता विज्ञा सहितं भिक्खवे अत्ता अभवैता नहिदं विज्ञा अभादाय संवदेय लभेतस विज्ञाय एवमे विज्ञा होतु
ေဝံမေတိညာမာဟောတိတိယန္တမသကောဘိကဝေတိညာနတ္တယတ္တမတိညာအဘာဒာယသံဝတ္တတိနသလမ္ပတိတိညာယဧဝံမေတိညာဟောတုဧဝံမေတိညာမာဟောတိတိသင်္ခါရနတ္တသင်္ခါရသဟိတံဘိကဝေအတ္တအဘဝိတံတုနယိမေသင်္ခါရအဘာဒာယသံဝတ္တိယံလံမေထသသင်္ခါရေတုဧဝမေသင်္ခါရဝန္တုဧဝမေသင်္ခါရမအိတုံတိယတ္တမသကောဘိကဝေသင်္ခါရအနတ္တတတ္တမသင်္ခါရသင်္ခါရအဘာဒာယသံဝတ္တံတိနသလပတိသင်္ခါရေတုဧဝမေသင်္ခါရဝန္တုဧဝမေသင်္ခါရမအိတုံတိဝိညာဏံအတ္တဝိညာဉ်စဟိတံဘေကဝေအတ္တအဘဝိတာနာယိတံဝိညာဏံအဘာဒာယသံဝတ္တိယလဗိဒ္ဓသဝိညာဏိဧဝမေဝိညာဏံဟောတုဧဝမေဝိညာဏံမာဟောတိတိယန္တမသကောဘေကဝေဝိညာဏံအတ္တတတမဝိညာဏံအဘာဒာယသံဝတ္တိနသလမတိဝိညာဏိဧဝမေဝိညာဏဟောတုဧဝမေဝိညာဏမဟောတိတိတံကိဉ္စညတဘိကဝေရူပံနိစ္စဝါအနိစ္စဝါတိအနိစ္စံဗန္တိယမ္မနာနိစ္စံဒုက္ခဝါတံဒုက္ခဝါတိဒုက္ခံဗန္တိယမနာနေသံဒုက္ခဝိပရိနာမဓမ္မံကလလုတံသမနုပတိတုဧဓမ္မမဧသောအမသမိဧသောမေအတ္တတိနောဟိတံဗန္တိဝေဒနာနေသာဝါအနိစ္စာဝါတိအနိစ္စာဗန္တိယမနာနေသံဒုက္ခဝါတံဒုက္ခဝါတိဒုက္ခံဗန္တိယမနာနေသံဒုက္ခဝိပရိနာမဓမ္မံကလလူတံသမနုပတိတောဧဓမ္မမဧသောအမသမိဧသောမေအတ္တတိနောဟိတံဗန္တိသိညာနေသဝအနေသဝတိအနေသံဗန္တိယမနာနေသံဒုက္ခဝါတံဒုက္ခဝါတိဒုက္ခံဗန္တိယမနာနေသံဒုက္ခဝိပရိနာမဓမ္မံကံလလူတံသမနုပတိတုံဧတံမမဧသောအမသမိဧသောမေအတ္တတိနောဟိတံဗန္တိသင်္ခါရနိစ္စဝါအနိစ္စဝါတိအနိစ္စံဗန္တိယမနာနေသံဒုက္ခဝါတံဒုက္ခဝါတိဒုက္ခံဗန္တိယမနာနေသံဒုက္ခဝိပရိနာမဓမ္မံကံလလူတံသမနုပတိတုဧဓမ္မမဧသောအမသမိဧသောမေအတ္တတိနောဟိတံဗန္တိဝိညာဏံနိစ္စဝါအနိစ္စဝါတိအနိစ္စံဗန္တိယမနာနေသံဒုက္ခဝါတံဒုက္ခဝါတိဒုက္ခံဗန္တိယမနာနေသံဒုက္ခဝိပရိနာမဓမ္မံကံလလူတံသမနုပတိတုဧတံမမဧသောအမသမိဧသောမေအတ္တတိနောဟိတံဗန္တိသတ္တမတိယဘေကဝေယံကိဉ္စီရူပံအတိဌာနာဂတပိစုပန္နံဧသတံဝဘဟိတာဝဩလာရိကံဝသုခုမံဝဣနံဝပဏိတံဝယံသူရေသန္တိကေဝသဗ္ဗံရူပံနေတံမမနေသောအမသမိနာမေသောအတ္တတိဧဝမေတံယထာဘူတံသမ္မပညာယတထဗံယာကာစီဝေဒနာအတိဌာနာဂတပိစုပန္နာဣဇတံဝဘဟိတာဝဩလာရိကဝသုခုမာဝဣနာဝပဏိတာဝယာတုရေသန္တိကေဝသဗ္ဗဝေဒနာနေဓမ္မမနေသောအမသမိနာမေသောအတ္တတိ
Yevamitam yadabhutam pamapinyayadathavam Yagasipinyavadidhanagadabhisopana Isatangva bhajdhava Olarikava dukumava Hinava panidhava Yadurisandikeva Sambhatinyanetam mamaneto amadaminameto adhati Yevamitam yadabhutam pamapinyayadathavam Yekesipinkaradhidhanagadabhisopanna Isatangva bhajdhava Olarikava dukumava Hinava panidhava Yedurethantikeva Sabhetankara Nidhammama Nidho amadamina Nidho adadi Yevamidham yadabhutam Dhammabhinyayadadabham Yankensi vinyanam Adhikanagadabhisopanam Isatangva bhajdhava Olarikamva dukumamva Hinamva panidhamva Yandure tantikeva Sabbam vinyanam nedam mama Nedo amadamina medo adadi Evamidam yadabhutam Dhammabhinyaya dadabham Evam patlam bekavetu davariya davako Rupadame bhi nebhenadi Viranaya bhi nebhenadi Vinyaya bhi nebhenadi Tengkaretu bhi nebhenadi Vinyanatamengi nebhenadi Nebhenam virasati Viraga vimosati Vimotatameng vimotamiti Nyanam hoti Kinasati uditam jamasariyam Kattam karaniyam nabaram Echantayati pasanaditi Titamosa bhagava Antamanapensa vagiyabheku Bhagavad-dho-bhati-dham-bhinandham-di Ima-tham-e-sa-pana-vaya-garana-tham-e-bhinyamane Ten-sa-vadhiyanam-bhekunam Anupadaya-adhavai-saitani-vimau-sailu-di Nata-lakana-dau-dham-dham Mingalataya warakadu anata lakana taudanta mingalataya warakadu Simawanta sarakantava kapilam hiwanevatam Dudunaka purakaro mukadesita paunami Simawanta sarakantava kapilam hiwanevatam Dudunaka purekhara mokade zita bhoname Simawandasara Sisi saṅkha nuimāsiyam Himawandadetasari jvachiramuyama Agandava bhenyin svangvihin lamma Pyantam jvachiramugaywe Kabila miwane kabila wa Dulatvasi minneji ianni mahavongtoji atonai Dudunaka purekhara Vaki vanvainu nebhyomye Atmengayayahandaru Daya vanyong daya shesong sanlapongu Vanshong pachangyam adhishiye Vatam-vatam-do-te-ya-shu-si So-yun-mi-hu-shun-ji-na-long-garin-tong-thang-ni-ro-mu-ro-mya-swa-pe-ya-di Zita-pong-na-mi-zita-ne-ka Sanya-jai-jung-ne-yong-la-di-ne-nai Mu-ga-di-a-si-lo-ga-da U-di-a-chem-ma-la-wong-ta-la-di-si-ro Sankhavala-bhrai-se-dang-bhu-nyā-bhasa-mā-dhā-nī-kāṁ Dāng-dā-dā-dā-dī-dī-vā-lā-gē-nī-dē-mē-nē-mī-dē-thī-dē Sankhavala-bhrai-se-dang-sa-jā-vālā-dāk-anā-yī-vā-bhāng-yā-chā-bhyū-yē Bhu-nyā-bhasa-mā-dhā-nī-kāṁ-yī-yā-dī-mā Vī-hī-mū-yāng-bhasa-mā-dhā-bhū-nū-dā-yā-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 
ဒါသာတတိပိအိဒီပစိတ်တကုဟိဖြင့်တကြိတ်ကစနှစ်ကြိတ်သုံးကြိတ်လေးကြိတ်ငါးကြိတ်ခြောက်ကြိတ်အစုစုကြအောင်မိသိနေကလုံးနဲ့ကနာမြပြမသူရာတို့ညီညာတပြည့်စည်းဝေးလက်ပြီးရှိတော်နေမိတေဗုဒ္ဓေနေမိတာယုတ်ဝါခရံကိုတော်မြတ်သည်ခြိတေသရဝါတို့နတ်ပြမတို့ဇေယိုက်နဲ့အလိုက်ပင်စျော်စွာပြသနာနယ်လေးမေး၍တီးလက်စင်ရာဒီနာတံပရိပါသံဒောတိနိသဝိဝါရကံမဟာကျူဟံတုမုံလာနံဝိတကနိသသုရကံဒုဝတကံတုသတ္ဒါနံပုရာဘေဒင်သဗုဒ္ဓိနံဝတ္တုံဘိက္ခုနာမသိက္ခိသမယံနာမဒတ္တနာအကံစီဝေရောက်လာသောနတ်မြမပေါင်းတို့တွင်ရာဂီနံယာကစီရိုက်ကြောပွားနတ်မြမများတို့အားပရိပါဒံယာကကင်းပြယဟန်ယဖြစ်ကြောင်းအကျင့်ကောင်းကိုစူပေါင်းဖော်ပြရာသံမာပရိပါဒနိယသုတ်ကိုဒေါနိနိသာဒေါသစီရိုက်ကြောင်းများနတ်မြမများတို့အားကဝိဝါဒကံကလဟဝိဝါဒစသည်ရှင်းပါထိုတရားတို့ခြေရှားဖြစ်ခြင်းဝအကြောင်းရင်းကိုလင်းလင်းဖော်ပြသည်ကလဟဝိဝါဒသုတ်တံကိုမုံလာနံမောဟစရိုက်ကျော်ပွားနတ်ပြမများတို့အားကမဟာဇီဝံမိစ္ဆာယူဆွေးညီသူတို့ဝိညာဉ်ပုဂ္ဂလသူထံမှလင်ရှုတ်ချချီးမွမ်းရပုံလန်းကိုခွေကြောင့်စိတ်ချပေါ်ပြရာဖြစ်သည်မဟာဗျူဟသုတ်ကိုဝိတ္တကာဏံသူဝိတ္တစရိုက်ကျော်များနာများနှင့်ဝိတ္တစရိုက်ကျော်ပွားနာများနှင့်ပထမဇံဘုံသားဗြဟ္မာများတို့အားကဇူလကံဒိဋ္ဌိကြီးသူထိုးသူတို့အယူတစ်ခုအစွဲပြု၍သူအယူဟုတ်ငါယူဟုတ်ဟုပုခ္ခညင်ခုံဆွဲလံဘုံကိုလုံးဆုံးကြနာညွန်ဖော်ပြသည်သုလယူဟာသုတ်တံကိုသတ္တနံဒူသရာစီရိုက်ကျော်များပြောပွားနတ်ပြမများတို့အားကသူဝတကံရဟန်းတဖို့ဆိုင်ကပဋိပတ်ကိုဆက်ဆက်ဖော်ပြသည်သူဝတကအမိယာသောသုတ်တံကိုဗုဒ္ဓိနိသပညာစေကျော်ပွားနတ်ပြမများတို့အားကပုရာဘေဒံခန္ဓာသွေတိမသိနီကသုံးလီသိက္ခာပြည့်စုံရာဟုကောင်းစွာဖော်ပြသည့်ပုရာဘေဒအမည်ရတဲ့သုတ်တံကိုဝတ်တုံစေရိုက်၆ပါးအလိုက်ပင်အပြင်ဟောကြားတော်မူအံသောခါဘိက္ခုနံသို့မြတ်များစွာစီဝေလာသည်မြမနှင့်နပရိသတ်ကိုတတ်တတ်ချင်းချင်းမသိမြင်ကြသေးတော်ယဟန်တော်တို့အားသမယံကလုံး၎င်းနမြမြမသူရာအပေါင်းကိုတေတံသို့စီဝေရောက်လာနမြမတို့ဤစိတ်တကံလတာဇဏနာထံဖယားမြတ်စွာတို့သူငါလျက်ပညာထွေပြကြပြီစွာဟုအာရရွှန်လန်းခံကြသောစိတ်ဖြစ်ရှိကြခြင်းအကျိုးကနေသံတို့ဇိဝေရောက်လာနတ်ဗြမာတို့ဤနာမတတနာအမိနာမညွှဖို့ပြခြင်းဖြင့်သမယံကလုံး၎င်းနတ်များဗြမာသူရာပေါင်းကိုအခါတည်းဤသူဤမိလာရောက်သည်ဟုမရည်တကားကြတော်မူခဲ့လေသည်ဆရာတော်ဥပုတ်ရေးတယ်ဆိုတာကဟိုစာညံပေညံနေနဲ့ပါပြီးနေတော့စာလူပေလူပြောမှလည်းပဲပိုကောင်းတဲ့နေရာတွေရှိတယ်သို့တော်သူ့အချိန်ကြတော့ပြန်ပြီးတော့ပြောမယ်ပေါ့နာမခဏိနရည်စေဝံဓမ္မာဘိသမယောကထံကံလာဒိန်သစ္စာတိပေနနေတံပိတာတိတောပိဝါ
Nāme kāni nā yīzīvāṁ dhamā bītam yogatāṁ. Kāṁ lādhaṁ dhisa dhībhena nesaṁ dhītādi tāpīvāṁ. Yīzīvāṁ yadī evaṁ akayvedi yīngu pshiti shīrā. Nāme kāni nā idu imi lāyāpīhu mahītaka piyākāmyāpīn. ธรรมะที่ทำโยติสาลีบาติยาติเมียนจะต้องวันยินดีกระทำโหดีเบรุเบปงเช่นนั้นตรงเลยนี่ดังนั้นสวดกรรมยากะมีเรื่องอะไรนี่ตั้งสิเวียวลาทูนับยามาดุอีกังลาเดียงโยมีช่วยจะหอบพอจ้าทศิษย์อายาชุนลังจังขันโนเสยนุญญาโนเสย นิวรณ์นักกิลโลเสดจวัดโลเสดอิเลโนเสดพิชิจารีโกเนตวะอาติยานุเตียอาตาดารณะยังละเมียนเชอโกวะสิงติมิโนมุกีเวติสันติเป็นนัตติสาเลเจติสาเลเจสัจจังเนโกเจเจเทียนชาโฮโพจาจินเชนละกาว โซ่ละกันยูโรจะบอกกูมีอะไรไม่เห็นอะไรนั่นเป็นที่ชอบอยู่ยังเป็นเรื่องบีโร่ที่สารีบันที่อาทิตย์หนึ่งมาทำนี่อาทิตย์มาจุดตั้งหัวมาเลยลูกที่ลูกไม่เสียชีวิตไม่ปุ่มเลยเปล่าเลยอากูเปล่าแล้วก็ชีแล้วก็นั่นนี่พี่ไม่เนี่ยเป็นเรื่องบีโร่นั่นเป็นที่ชอบอยู่แล้วเนี่ยเป็นเรื่องบีโร่ที่นั่นที่ไม่พูดยามเลยลูกไม่ที่เราสรุปยังอยู่อ่ะท่านก็ได้ ก็จะยิบพี่ไปเอ็นดีซีวิ่งเอาแล้วนะจะมาด้วยอันนี้อันนี้ว่าสั่นดีกว่าเจ้าพี่อาจจะพี่อันนี้ส่วนหลังวันนี้ก็เสียชีวิตจ้าเลยอาญาส่วนหลังยังขังเราเสียนุญญาเราเสียนิวรณ์นักเกณฑ์เสียแต่จวนเราเสีย ยี่เลนโนเซย์สุดะกันละสิดะมุดุสิดะวินิวรณะสิดะอุดะกันสิดะปัตตานะสิดะสุดะนิวรณะงาเจ็กกินนี่เลยสิเอเซงพยากรณ์เราเนี่ยอาลีอานุเดียชุยยันโนเนี่ยมีบีโร่นิสสันลีบันเตียโฮโรมูเดอด้วยธรรมะบีธรรมยาลูกคอเดจุดตั้งวิญญาณมาลูกพระธรรมนี้ก็ดีลูกพี่บ้างดูดีอันนี้ดาวุปธรรมนี้ก็ เดินทางโดยสิ่งเวียนเอาแล้วนับยามาดูอีกการเรียนมีทุกอย่างพอพอจ้าเช่นเช่นพอพอจ้าก็จะอาญาชุนลังจำขันโนเสกนุญญาโนเสกนิวรณะกินโนเสกแต่จวนโนเสกจีเลโนเสกพิชิจาริโกญาตวะอาเดียนุเดียอาตาดารณะญาณเช่นกงเสียงวิญญาณมูลายุนิสสันติเป็นได้ นิสสันติเป็นได้นิสสันติเจ็บเสียงแม่กูยังจะเทียนชาหัวพอจ้าเย็นเช่นละกาวนับตัวนี้กันว่าตัวนี้กันในตอนทุสิวยาวแล้วนับจะมาดูอีปีตาดีโตปีปีติเดียปัสสติเดียสุขเดียสมาธิเดียยะถาบูดะยังวันยัง วิรากันยังมีวิมุตตินะยังมีวิมุตตะขอได้ผู้ยามยังวิมุตติญาณะดังนั้นขอได้พิสุขนะยังมีได้องค์ยี่อสิโนบริบกิยาเดียรู้ทิชชาพิจิมเช่นธรรมะบิดาไม่ยอมดิสัลีบาดีอาบิเนจุดดังวันสังเกตดีหอดีอีโรอีบงเช่นนั้นดงอีลมุนียากันนี่บีไม่ยอมเชื่อสรุปยังยี่กัน ยี่เจ็ดก็มาอากูนี่ก็บาดเจ็บกูรู้เย่ยันหนึ่งเอรีเย่หนึ่งเอรีกูทุบบ่อเดียวเลยด้วยที่มันจะอายาวันจะพิจารณ์บีดีพิจารณ์บีดีพิจารณ์บาดเจ็บบีดีพิเยนกูเนี่ยสิยิ่งช่างยิ่งบันดาลีบันดาลีพิเกียวบันดาลีพิเยนกูสิยิ่งช่างยิ่งสุดเลยดูขาดเสียดทุนนับจะมาเรียนนั่นดัง เอริโลดุขะพิชิญญ์สิทธิจิมุขอเดสมาธิผิดเดเอริสมาธิพิชิญญ์ยุคนั้นสมาธิการยาดูเยอันนี้สัตว์ทุกข์นั่นดันระบบกูโบโบมีเนี่ยยันสามุตัญญ์ผิดเดยันสามุตัญญ์ยังเจ้า
ယုံနာနဲ့ညီဝဲတဲ့နိဗ္ဗိဒာခေါ်သောအထက်ဝိပဿနာဉာဏ်ဤဖြစ်တယ်။နိဗ္ဗိဒာခေါ်တဲ့အထက်ဝိပဿနာဉာဏ်ဤရောက်ဝိရာဂခေါ်သောမေညာဖြစ်တယ်။မေညာပေါ်ခြင်းကြောင့်မေရအချမ်းမဲ့မှာဝိမုတ်တခေါ်သောဖွဉာဏ်ဖြစ်တယ်။ဝိမုတ်တခေါ်သောဖွဉာဏ်ဖြစ်ခြင်းကြောင့်ဝိမုတ်တိညာဏဒသနာခေါ်တဲ့ပစ္စောကနာဉာဏ်ဤဖြစ်တယ်တဲ့။ဤယခုပြောတဲ့ဒီတိပတ္တိသမာဓိဒုက္ခယထာဘူတဉာဏ်ဝိရာဂဉာဏ်ဝိမုတ်တဉာဏ်ဝိမုတ်တိဉာဏဒတနာဉာဏ်ဆိုတဲ့ဒီဉာဏ်စီဒီအစဉ်တိုင်းဖြစ်ခြင်းကြောင့်ဓမ္မာတိကမယအကြီးဖြစ်ပါလေဒါကိုနေတံတို့ဇိဝေယောလန္ဒဇမတို့ဤပိတာတိတောပိပိတိကသဝိမု ക്തി ဉာဏ်ဒသနာတိုင်အောင်သောဘောဓိပတိယတရားအစဉ်ကောင်းစွာလင်းလင်းထင်ထင်မြင်ခြင်းကြောင့်လေဓမ္မာတိသမယောသစ္စာလေးပါးတရားသိခြင်းကြွတောင်းဝင်ခြင်းသည်ဟောတိဤနည်းဤပုံဖြစ်နိုင်တုံး၏ကံသမာဘိဓဝထာနိတုမင်္ဂလံဝရတံဤတံဝန္တဗံဝိစရံသောတုံဒေဝတန္တံဗနာမဘောသတ္တမထိုတို့မဟာသမယသုတ်တော်ကိုကိုယ်ရောကြည်ပြူနာယူကျက်မှမြမနတ်တို့မပြတ်နေတဲ့ဝမ်းမြောက်ခြင်းဟူသောအကြောင်းကြောင့်အဘိဓဝါထာနေသူဂေဟပဝေဒနာစသည်စုစုအသိမှုကိုပြုလုံရာရာအရာဌာနတိုင်းတို့၌မင်္ဂလာမကောင်းပဲရှားစည်းဝါဖြင့်ကြောင်းကောင်းမှုမင်္ဂလာကိုဝဒတာဝဒံတေနပြီးပြင်းတွတ်တွတ်ရွတ်ဆိုတဲ့ပုဂ္ဂိုလ်သည်ဤတံသုတ်တံသဗ္ဗမတုရှင်းနေတဲ့အသည့်မဟာသမယသုတ်တော်မြတ်ကိုဝတ္တပံပြီးပြင်းတွတ်တွတ်ရွတ်ဆိုသင့်မေ၏ဤတံသုတ်တံယမနတုလေးမြတ်ကိုရောဤမဟာသမယသုတ်တော်ကိုသောတုံသရာကြီးပြုနာယူခြင်းကဒေဝထက်ရရွနတ်ဗြဟ္မာတို့သည်တံတံထာနံထူထူဒိတာရှင်မြနာရတုဝိစရံဝိစရံတာကျင်လီလိပတ်မပြတ်သွားလားလျက်ရှိကြကုန်၏ဘောဓတိသုံးဘောသင်္ဃာတော်ပေါင်းဟိုအရှင်ကောင်းတို့တံတံသမထို့ကြောင့်တံတာဒီတံထူတို့ရှုအမြတ်တော်ကျေသူဘုံအထူးနဲ့ချီကျူလောက်လုံးပြီးတော့မေတ္တာတော်ဓမ္မသမယသုတ်တံသုမသမယနာမတွင်ခေါ်နှတ်တို့ချင်းတရားသည်သုတ်တော်ကိုဗနာမပြီးရင်ကြကရွတ်ပွားသရစေကြပါကုန်သော